ရှင်ကတော့ဗောနောပြည့်နေမယ်ဆိုရင်ဟိုပေါပွားလေးတွေဗောနောခြေသားပေါပွားလေးတွေကြိုက်တယ်ဒါပေမဲ့တိတ်မလိုက်ဘူးဗောနောဒီလိုမျိုးခန္ဓာကိုယ်နဲ့ fit ဖြစ်တဲ့ဟာလေးတွေပို့လိုက်ရလို့ထင်တယ်ဟုတ်အဲ့လိုမျိုးဗောနောဒီဟိုခန္ဓာကိုယ် fit ဖြစ်ရင်တော့အဝတ်စားဝတ်ရတာပို့အဆင်ပြေတာဗောဟုတ်အဲ့ဆိုဟုတ်အဘော်ရတော့အတတ်နိုင်ဆုံးကတော့ဟိုနည်းနည်းပေါပွားလျှော့တာဗောဘာဒီထိန်းသိမ်းမှုကတော့ဟိုအရင်တော့မလုပ်ပါဘူးဒီအစားလေးကိုနည်းနည်းလျှော့တယ်ပြီးရင် exercise လေးကိုလည်းနည်းနည်းပပလုပ်တာပေါ့အိမ်မှာပါပဲ။ဒါပေမဲ့အခုတက်ကအခုရန်သဘောကျကြတယ်ဆိုတော့ကိုယ့်ဘော်ဒီရောဘယ်လိုမျိုးမြင်ပြီးလဲပတ်တာလေးနည်းနည်းရှိသေးလား။ဒါလုံးဝ perception ပြောချင်တယ်။လိုအပ်တာကတော့ဒီလိုပေါ့နော်ဟိုနည်းနည်းစားရင်စားသလိုသူကဖောင်းလာတယ်ကားလာတယ်ပေါ့။အဲကျွန်မအတက်နိုင်ဆုံးတော့လျှော့တာပေါ့။ဟုတ်ကဲ့ဒါဘော်ဒီရောကိုယ့်အမှတ်အရေးပါတယ်အာဘောဒီရောဘောနောဒီအဝတ်စားဝတ်ရတာအဆင်ပြေတယ်လို့ကိုကိုကလည်းယုံကြည်မှုရှိမယ်အာဒီနေ့ကတော့ကောင်းပါလေနေ့တိုင်းကတော့တနေ့ပြီးတနေ့ကတော့အကောင်းဆုံးနေပဲရတယ်ကျေနပ်တယ်ဟုတ်နေ့တကတော့တမီးနဲ့ပဲဟိုဘောနောတခုခုဘာဘီကျူးတွေပါတယ်ကချင်ဆန်ပြုတ်တွေပါတယ်လှုပ်ရှားပြီးတော့ဖြတ်ကျော်မယ်ပေါ့ဟုတ်ဟုတ်နေ့တမှာအလုံးပဲပျော်ရွှင်ပါစေလို့ဟိုအလိုအင်ဆန္ဒတွေလည်းပြည့်ပါစေသူတို့တိတ်တခိုးဆူတောင်းထားတဲ့အရာလေးလည်းပြည့်ပါစေလို့ဟုတ်ကဲ့ပါဟုတ်သူ crash နေတဲ့ video ကိုစကားလက်ဆံပေးပါဦးဟုတ် celebrity crash နိုင်ပါတယ်လို့ဟုတ်ကဲ့ပါကျေးဇူးများတယ်ဟုတ်ကျေးဇူးပါဟုတ်